channel ရဲ့နာမည်ကဓမ္မလို့ဆိုရင်တော့ D ပေါ့အင်္ဂလိပ်စလုံး D လားဓမ္မဖက်တစ် wave D wave အဲ့လိုအဓိပ္ပာယ်ရပါတယ်ဒီ channel ကပါတီအနေနဲ့ပါတီအားလုံးရဲ့နောက်ပါတီရဲ့ထောက်ရှားမှုတွေဒါတွေကိုပြုစုမှုပြောင်းပြောပြဖို့လိုအပ်တယ်ဒါမျိုးကမ္ဘာဝန်တင်တဲ့အန်တီဒေါန်ဆက်စုကြည့်သူကပါတီစားဆောင်နေတဲ့တခုခုလုပ်ဖို့စဉ်းစားနေတယ်စားဆောင်အမီနဲ့ဟိုနိုင်ငံရေးမူဝါဒတွေနဲ့နိုင်ငံရေးထောက်ရှားမှုတွေကိုပြည့်စရာကောင်းအောင်ကြွားချင်တာမျိုးမဖြစ်စေချင်တယ်နဲ့ပြည်သူလူထုကိုတကောင်းတမရနဲ့လိုအပ်တဲ့ဘဟုတုတဖြည့်ဆည်းပေးနိုင်ဖို့နောက်ပါတီနဲ့လူထုနဲ့ဒီထက်ပိုနီးကပ်လာအောင်လို့ကြီးရွယ်ပြီးတော့ဒီဝေးဆိုတဲ့ channel ကိုဖွင့်ပြတာပါအဲ့အိမ်မှာအမအနေနဲ့အဲ့ဒါဖြစ်တာဝန်ယူမှုဖြစ်ပေါ်လာအောင်လေးကိုလည်းပဲပြောပြပေးအောင်ခင်ဗျာအမကဟိုငိုတဲ့ကွာဘာသာပြန်ဇာတာစာပေးစောင်းပါစာတဲ့ကလေးစာပေးရေးပါတယ်ရမင်းနိုင်ဆိုတဲ့နာမည်နဲ့နောက်ထောင်ထဲကိုရောက်တဲ့ခါကျလည်းဒီရမင်းနိုင်ဆိုတဲ့ကလောင်နာမည်နဲ့တကွာဆွဲချက်တင်ခံရတာလည်းရှိသေးတယ်ဆိုတော့ဒီဂျာနယ်ရလို့ဖြစ်လာတဲ့အခါမှာတကယ်လုံနေတဲ့တကယ်ဒီသတင်းလောကစာပေလောကမှာတကယ်လုံနေတဲ့လူတွေပါဝင်စုဆောင်ရမယ်ဆိုတဲ့အခါကျတော့ဆရာကိုငင်းတက်တို့ဆရာမောင်အောင်ရှင်တို့ကနေတော့ကျွန်တော်အဆုပြုတာပဲဒီဝေ့ပေါ့ဟုတ်ကဲ့အဲ့ဂျာနယ်ကဘယ်နေ့မှာစတင်ထုတ်ဝေမှာလဲခင်ဗျာပုံမှန်နှစ်ပတ်တခါထုတ်ဝေပါမယ်ဘယ်လိုလဲနှစ်ပတ်တခါထုတ်ဝေဖို့စဉ်းစားထားပါတယ်ဒီဒီလပိုင်း16ရက်နေ့ကနေစပြီးတော့ထွက်ပါမယ်အဲနှစ်ပတ်တခါနောက်ဖြစ်နိုင်ရင်ကျွန်တော်တို့လည်းတိုးချက်နိုင်ပြီဒီပါတီရဲ့စာဆောင်ကိုအနေနဲ့အရရက်ကဒီအနေနဲ့အရရက်ကိုလည်းဖြန့်ချိနိုင်ပြီးတော့အဲပါတီရဲ့စာဆောင်အင်အားပေါ်မူတည်ပြီးတော့တပတ်တည်းထုတ်နိုင်လို့ကြိုးစားသွားမှာပါအဲ့ဒီဟာပါတီရဲ့စာဆောင်အဖြစ်နဲ့ထုတ်ဝေသွားမှာလားပြည်ရင်းဂျာနယ်တွေလိုပုံစံမျိုးနဲ့မြန်မာပြည်တပြည်လုံးကိုဖြန့်ပြီးတော့ထုတ်ဝေသွားမှာလားဆိုတာလေးပါရှင်းပြပေးပါအောင်ခင်ဗျာမြန်မာတပြည်လုံးကိုရောက်အောင်ထုတ်ဝေမယ်ဂျာနယ်ပုံစံနဲ့ကျွန်တော်တို့မျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့အာဖို့မျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့လှုပ်ရှားမှုမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကနေပြည်သူလူထုကိုပေးချင်တဲ့ဘဟုတုတ္တ message တွေကိုပေးဖို့ဂျာနယ်ပုံစံနဲ့ထုတ်ဝေသွားမှာပါအစိုးရစီရောစာနယ်ဇင်းတွေရောဟိုခွင့်ပြုချက်ယူထားတဲ့ဟာမျိုးရောရှိလားခင်ဗျာတရားဝင်နတ်တာနဲ့ထုတ်မှာပါဒါမဲ့ကျွန်တော်တို့ငွေစစ်စာစစ်စီရေးတင်မှာမဟုတ်ပါဘူးအဲ့မှာဟိုပါဝင်မဲ့ကလောင်ရှင်စာမှုရှင်တွေရပေါ့အဲ့ညနေသစ်တွေကိုရွေးပါလားဒါမှမဟုတ်ဘလိုမျိုးတွေနဲ့စီစစ်ပြီးတော့ရွေးချက်ဖော်ပြမှာလဲခင်ဗျာညနေသစ်ကောညနေဟောင်းကောဒီလူလူတို့ကိုတကယ်လိုအပ်တဲ့အသိပေးခြင်းနဲ့စာမှုတိုင်းကိုကျွန်တော်ရွေးသွားဖို့မရှိပါတယ်။ကန္နာကအခုလောလောဆယ်မှာတော့အဲဒီရွေးကောက်ပွဲအောင်နိုင်ရေးကာလဖြစ်နေတဲ့အတွက်ရွေးကောက်ပွဲအောင်နိုင်ရေးကိုဦးစားပေးသွားမယ်။နောက်တော့စစပြောသလို NLD ရဲ့ထောက်ရှားမှုဒေါအောင်ဆန်းစုကြည်ရဲ့ထောက်ရှားမှုNLD ပါတီဝင်ရဲ့အနေထားနောက်ပြည်သူလူထုရဲ့အနေထားပြည်သူလူထုရဲ့အခြေအနေတွေလွတ်တော်ကိုယ်စားလှယ်တွေရဲ့အခြေအနေတွေဒါတွေကိုမျိုးစုံပါဝင်အောင်ရတတ်ဆုံးပါဝင်အောင်ဝင်းဆုံးပါဝင်အောင်လည်းကြိုးစားနေတယ်။ဘာသာရဲ့အပြင်ဥပဒေဘာသာရဲ့နောက်ပြီးတော့လွတ်တော်ကိုယ်စားလှယ်ပြည်သူလွတ်တော်ကိုယ်စားလှယ်ရဲ့တာဝန်နဲ့ဝတ္တရားတွေနောက်ပြည်သူလူထုအနေနဲ့သိရှိပြီးတော့ခံစားနိုင်တဲ့လူအခွင့်အရေးတွေဒါတွေကိုသိသွားအောင်တက်နိုင်မြတ်ပွက်လက်ဖြစ်သွားမှာပါ။ဒါဆိုရင်အခုလက်ရှိမှာကဏ္ဍဘယ်နှမျိုးလောက်နဲ့စစ်စစ်ထုတ်ဝေသွားမှာလဲခင်ဗျာပြီးတော့အဲ့ဒီမှာစာမှုရှင်တွေရောစာမှုကချင်းမျက်နှာမျိုးရောဟိုပြုလုပ်ပေးသွားမှာလားဆိုတာလေးပါသိချင်ပါတယ်ခင်ဗျာစာမှုကချင်းမျက်မှာမယ်ကဏ္ဍကကတ်တုံးစောင်းမကပြာနောက်ပြီးတော့ဖိုတိုအက်ဆေးနောက်ပြီးတော့တရားမှုသတင်းထပ်ပုံလေးဒါတွေပြည့်စုံအောင်ဖြစ်သွားမှာဒီဘင်းချာနယ်တစ်ခုခုအောင်မီနီရန်နိုင်တဲ့အနေထားမျိုးရောက်အောင်ကိုကဏ္ဍကိုတက်နိုင်ရဆုံးနေအောင်ဖြစ်ပါမှာ။အမေတော်ဆန်းစုကြည်ရေးသားတဲ့စောင်းမားတွေကိုလည်းပဲအပတ်စဉ်ထည့်သွင်းပေးပေါ်ပြပေးသွားမယ်လို့သိရှိရတယ်ခင်ဗျာ။အဲ့ဒီဟာလေးရောဟုတ်ပါသလားဆိုတာလေးပြောပြပေးပါခင်ဗျာ။ဟုတ်ပါတယ်လောလောဆယ်လည်းအန်တီကတက်နိုင်ဆုံးအပတ်စဉ်ပါဝင်အောင်ရေးပေးမယ်လို့ဒီကိုယ်ကပြောထားပါတယ်။အမတို့အနေနဲ့အခုလိုမျိုးဟိုဒီဝေ့ပေါ့အဲဂျာနယ်ကိုဟိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကနေပြီးတော့ဟိုတနိုင်ငံလုံးကတနိုင်ငံလုံးကပြည်သူတွေအားလုံးသိအောင်ဖြန့်ဝေပေးသွားတဲ့အတွက်ပေါ့ဘလို့အကျိုးကျေးဇူးတွေရရှိမယ်လို့အမတို့ယုံကြည်ပါတယ်ခင်ဗျာအဓိကလိုချင်တဲ့အကျိုးကျေးဇူးကတော့ပြည်သူလူထုနဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့ရည်တည်ချက်အားပေါ်ခိုင်ချက်လှုပ်ရှားမှုတွေပြည်သူလူထုရဲ့ရင်ထဲကိုရောက်သားစေခြင်းနဲ့ပြည်သူလူထုပူးပေါင်းပါဝင်လာစေခြင်းနဲ့ပြည်သူလူထုမှာလိုအပ်နေတဲ့လိုအပ်ချက်တွေကိုဒီ channel တွေကနေတဆင့်
မျိုးသားဒီမိုကရေစီအဖွဲ့ချုပ်ကလုံနိုင်တာတွေကိုလုံပေးနေတယ်ဆိုတာမျိုးကိုအသိပေးချင်ပါတယ်ဒီဂျာနယ်ကနိုင်ငံရေးပါတီတစ်ခုကလည်းထုတ်တဲ့ဂျာနယ်မှန်ပါတယ်ဒါပေမဲ့နိုင်ငံအစိုးရကတစ်ခုကထုတ်တဲ့အတင်းစားပုံစံမျိုးမဖြစ်အောင်လို့ကျွန်တော်အကန့်နိုင်ဆုံးစူးစမ်းသွားမှာလို့